အခုတင်မဲ့သင်ခန်းစာကတော့ edit မှာရှိနေတဲ့ transbound နဲ့ free transbound ကိုသင်မှာဖြစ်ပါတယ်။အရင်ဦးဆုံးမတို့ transbound လုပ်ချင်တဲ့ပုံတွေကိုဖွင့်ထားပေးပါ။အခု edit မှာရှိနေတဲ့ transbound ကိုသွားပြီးနှိပ်မယ်ဆိုလို့ရှိရင်တော့သူကဒီမှာမီးမလင်းပါဘူး free transbound မှာလည်းမီးမလင်းပါဘူး။ဒါကြောင့်မလို့ဒီအရင်ဦးဆုံးဘယ်အစိပ်အပိုင်းကိုအချုံချက်လုပ်ချင်တာလဲဆိုတာကိုရွေးချယ်ရမှာဖြစ်ပါတယ်။အခုဒီမှာရှိနေတဲ့အရာဝတ္ထုလေးကိုအချုံချက်လုပ်ချင်တယ်ဆိုရင်သူ့ကို selection ပေးရမှာဖြစ်ပါတယ်။ပြီးတဲ့အခါမှာတော့ edit မှာရှိနေတဲ့ free transbound မိမိလိုသလိုအချုံချက်လုပ်လို့ရပါပြီ။ရွှေ့ကျင်တယ်ဆိုလို့ရှိရင်လည်းအလဲကနေပြီးတော့ဖိရွှေ့လို့ရပါတယ်ဒါကတော့အကြီးအသေးအချုံချက်ကိုမိမိလိုအပ်တယ်လို့လုပ်လို့ရပါတယ်လှည့်ကျင်တယ်ဆိုရင်ဒီမှာဒီတောင်လေးကနေပြီးတော့နည်းနည်းဝေးဝေးလေးသွားမယ်ဆိုလို့ရှိရင် rotate သင်္ကေတလေးဖြစ်သွားပါတယ်ဒါဆိုလို့ရှိရင်ဒီ selection ပေးထားတဲ့အရာဝတ္ထုကိုလှည့်လို့ရသွားပါပြီကြိုက်ပြီဆိုရင်တော့အမှန်ချစ်ပါမယ်မကြိုက်ဘူးဆိုရင်တော့ဒီမှာ escape ဆိုတဲ့အမှားပုံစံလေးကိုနှိပ်ပါမယ် selection ဖြောက်ဖို့အတွက် keyboard ကနေ control D ကိုနှိပ်ပေးပါဒါဆိုလို့ရှိရင်သူက selection လုပ်ထားတဲ့အစိပ်အပိုင်းတွေကိုမိမိစိတ်ကြိုက်အရွယ်အစားကိုမိမိစိတ်ကြိုက်ပြင်လို့ရတာဖြစ်ပါတယ်တကယ်လို့ဒီဟာကlayer ဖြစ်နေမယ်ဆိုရင်တော့ selection ပေးစရာမလိုပါဘူးဒီမှာကတော့ layer သင်ခန်းစာမသင်ရသေးတဲ့အတွက်ကြောင့်မလို့မိမိအချုံအချက်လုပ်ချင်တဲ့အရာဝတ္ထုကို selection ပေးထားရမှာဖြစ်ပါတယ်နောက်တစ်ခုအဲ့ဒီမှာရှိနေတဲ့ transbound ကိုအသုံးပြုဖို့အတွက်လည်းမတို့က selection တစ်ခုပေးရမှာဖြစ်ပါတယ်အခုဒီလူပုံလေးကိုအချုံအချက်လုပ်ဖို့အတွက် selection ပေးလိုက်ပါမယ်edit မှာရှိနေတဲ့ transbound ထဲမှာရှိနေတဲ့ scale ကတော့ပုံတွေရဲ့အရွယ်အစားအသေးကြီးအရွယ်အစားကိုပြောင်းမယ်ဆိုလို့ရှိရင် scale နဲ့လာပြီးတော့အချုံချက်လုပ်လို့ရပါတယ်အခုဒီမှာလူပုံစံတန်းကိုမတို့ကလိုအပ်တယ်လို့အချုံချက်လုပ်မယ်ဆိုရင်တော့မူရင်းပုံမှန်စံတန်းကပြတ်သွားမှာဖြစ်ပါတယ်ဒါကြောင့်မို့လူပုံတွေကိုအချုံချက်လုပ်မယ်ဆိုရင်တော့ edit ထဲမှာရှိနေတဲ့ transbound ထဲမှာရှိနေတဲ့ scale ရှစ်ကိုဖိပြီးတောင်လေးတောင်ကနေပြီးတော့အချုံချက်လုပ်ရမှာဖြစ်ပါတယ်တကယ်လို့ရှစ်ကိုဖိပြီးတောင်လေးတောင်ကနေမဟုတ်ဘဲနဲ့အပေါ်တွေအလယ်တွေကနေသုံးမယ်ဆိုလို့ရှိရင်တော့မူရင်းလူပုံသဏ္ဍာန်ကပြတ်သွားမှာဖြစ်ပါတယ်။အဲ့ထက်မှာရှိနေတဲ့ transbound ထဲမှာရှိနေတဲ့ rotate ကတော့ဒီ selection ပေးထားတဲ့ area လေးကိုလှည့်တဲ့အခါမှာသုံးပါတယ်။တကယ်လို့ဒီပုံစံကlayer ဖြစ်နေမယ်ဆိုရင်တော့ selection ပေးစရာမလိုပါဘူး။တကယ်လို့ဒီမှာမတို့က background ဖြစ်နေတဲ့အတွက်ကြောင့်သာ selection ပေးထားရတာဖြစ်ပါတယ်။အဲ့ဒီမှာရှိနေတဲ့ transbound ထဲမှာရှိနေတဲ့ screw ကတော့အနားနှစ်ဖက်တွေကိုတိမ်းဆောင်းတာဖြစ်ပါတယ်အခုဒီတောင်လေးတွေကိုသုံးမယ်ဆိုရင်ဒီတောင်လေးကနေပြီးတော့တိမ်းဆောင်းသွားတာဖြစ်ပါတယ်သူကတော့တောင်လေးတောင်ကနေပြီးတော့အသုံးပြုရမှာဖြစ်ပါတယ်ကြိုက်ပြီဆိုရင်မှန်ချစ်မယ်မကြိုက်ဘူးဆိုရင် escape နှိပ်ပါမယ်တကယ်လို့ edit မှာရှိနေတဲ့ transbound ထဲကနေပြီးတော့တစ်ခုခုကိုသုံးထားရင်းနဲ့နောက်တစ်ခုထပ်ပြောင်းခြင်းနဲ့ edit မှာရှိနေတဲ့ transbound ကိုတစ်ခါသွားပြီးတော့မနှိပ်ချင်ဘူးဆိုရင်ဒီမှာ right click နှိပ်ပြီးတော့ပြောင်းလဲလို့ရပါတယ်အနားဘေးဘက်တွေကိုလိုသလိုတိမ်းဆောင်းကျင်တယ်ဆိုလို့ရှိရင်အနားဘက်လေးတွေကိုဒီမှာဖိပြီးတော့ဆွဲပြီးတော့ပြောင်းသွားလို့ရပါတယ်အဲ့တော့အထက်မှာရှိနေတဲ့ free transbound ကိုယူထားမယ်ထပ်ပြီးတော့ပြင်ကျင်သေးတယ်ဆိုရင် right click နှိပ်ပြီးတော့ဥပမာ perspective ဆိုလို့ရှိရင်ပုံရဲ့အနီးဝေးတွေကိုပြောင်းလိုက်တာဖြစ်ပါတယ်အခုဒီလိုမျိုးရိုက်မယ်ဆိုလို့ရှိရင်ဒါအောက်ကနေပုံပြင်ပြီးတော့ရိုက်ထားတဲ့ပုံစံနဲ့ဖြစ်သွားပြီးတော့ဒီလိုမျိုးလုံးလိုက်မယ်ဒီအောက်ကနေပြီးတော့ဒီလိုမျိုးလေးချုံလိုက်မယ်ဆိုလို့ရှိရင်အပေါ်စီးကနေစီးရိုက်ထားတဲ့ပုံစံမျိုးလေးဖြစ်သွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ transbound ထဲမှာရှိနေတဲ့ web ကတော့ဒီမှာသူကဇယားခွက်လေးတွေပေးထားပါတယ်မိမိလိုသလိုကိုယ်မိမိလိုသလိုဒီမှာလာပြီးတော့ပြုပြင်လို့ရပါတယ်ဒီ web အော်အခြေခံပြီးတော့ဒါတွေကတော့နောက်ပိုင်းသင်ခန်းစာတွေမှာမတို့အဝေစားတက်တဲ့အခါမှာလိုက်ပြီးတော့ဒီဒေးအသေးစိတ်လိုက်ချတဲ့အခါတွေမှာဒီ web ကိုသုံးပါတယ်နောက်တစ်ခုကတော့ rotate 180 degree ဆိုလို့ရှိရင်တော့ဒီပုံကို180 degree လုံးလှည့်သွားမှာဖြစ်ပါတယ်အဲ့ဒီမှာရှိနေတဲ့ transbound ထဲမှာရှိနေတဲ့90 degree ကတော့သူကတော့နိုင်လက်တံအတိုင်းလှည့်သွားတာဖြစ်ပါတယ်နောက်ထပ်90 degree cc ဆိုလို့ရှိရင်တော့သူကနိုင်လက်တံနဲ့ပြောင်းပြန်လှည့်သွားတာဖြစ်ပါတယ်အဲ့ဒီမှာရှိနေတဲ့ transbound ထဲမှာရှိနေတဲ့ flip horizontal ဆိုရင်တော့ဘေးတိုက်အလျားလိုက်လှည့်သွားတာဖြစ်ပါတယ်ဟိုဘက်ဒီဘက်လှည့်သွားတာဖြစ်ပါတယ်အဲ့ဒီမှာရှိနေတဲ့ transbound ထဲမှာရှိနေတဲ့ flip vertical ဆိုလို့ရှိရင်တော့အပေါ်အောက်လှည့်သွားတာဖြစ်ပါတယ်ဒါက layer မဖြစ်ဘဲနဲ့ဒီမှာ background ဖြစ်နေတဲ့အတွက်ကြောင့်မလို့သူ့ကို selection ပေးထားရတာဖြစ်ပါတယ်တကယ်လို့အမတို့ဒီမှာ layer ပုံတစ်ပုံကိုဖွင့်ကြည့်လိုက်ပါမယ်
ဒါဆိုလို့ရှိရင်သူကဒီမှာအပေါ်မှာ layer အလွှာအနေနဲ့ရှိတာပါအတစ်မှာရှိနေတဲ့ transform ကဒါဆိုလို့ရှိရင်လည်းမီးလင်းပါတယ်တကယ်လို့ background ဖြစ်နေမှသာ selection ပေးရမှာဖြစ်ပါတယ်အခုဒီမှာ edit မှာရှိနေတဲ့ free transform ကိုနှိပ်ပြီးတော့ down လေးတောင်းကနေပြီးတော့ဒီပုံကိုအချုံချက်လုပ်လို့ရပါတယ်ပုံရဲ့မူရင်းပုံစံနဲ့မပြတ်ချင်ဘူးဆိုရင်တော့ရှစ်ကိုဖိပြီးတော့ down လေးတောင်းကနေအချုံချက်လုပ်ရမှာဖြစ်ပါတယ်တခြား rotate ပုံစံပြောင်းချင်တယ်ဆိုရင် right click နှိပ်ပြီးတော့ rotate လို့ဆိုပြီးတော့ရွေးချယ်ပေးလို့ရပါတယ် perspective တွေသုံးချင်တယ်ဆိုရင်ဒီမှာ perspective ယူပြီးတော့အနီးဝေးပုံစံတွေကိုအချုံချက်လုပ်လို့ရပါတယ်မကြိုက်ဘူးဆိုရင်တော့ဒီမှာအမှားချက်ပါမယ်သူရဲ့ shortcut key ကတော့ control T ဖြစ်ပါတယ်အလျားလိုက်လှည့်ချင်တယ်ဆိုရင်တော့ flip horizontal ကိုနှိပ်ပြီးတော့ down လိုက်လှည့်ချင်တယ်ဆိုရင်တော့ flip vertical ကိုနှိပ်ရမှာဖြစ်ပါတယ်ဒါကတော့ edit မှာရှိနေတဲ့ free transform နဲ့ transform ကိုရှင်းပြတာဖြစ်ပါတယ်